ဆန္ဒအသင်းသမီးတွေတို့အတွက်ကျွန်တော်တို့လမ်းညွှန်ခေါ်ကြပြီးသွားမှဖြစ်ပါတယ်25ရက်ဒီဇင်ဘာလ2022ຕົနင်္ဂနွေနေ့ဇာပြီ31ရက်ဒီဇင်ဘာလ2022စနေနေ့ထိတပတ်စားကံစားတာကံကြမ္မာ ው စနေသားသမီးတွေအတွက်လမ်းညွှန်ခေါ်ကြပြီးသွားမှဖြစ်ပါတယ်ကဲစနေသားသမီးတွေဆိုရင်တော့နံပါတ်8သွားရှင်ဆိုတဲ့ တဲရောနမိကပြဖြစ်ပါတယ်။နံပါတ်၈စွမ်းရှင်ဆိုတဲ့တဲရောနမိကပြပါ။အဲ့တော့ဒီကပြကတော့ရှေ့မှာလဲကျွန်တော်ပြောခဲ့ပြီးပါတယ်။အကျက်အတဲတွေပေါ့နော်။အပိတ်အစုအတားစီးအကျက်အတဲတွေကိုယ့်ရဲ့လုပ်ငန်းဆောင်တာအတီးတီးကိုယ့်ရဲ့လိုရအတီးတီးတွေမှာနော်မမြော်လင်းတဲ့အကျက်အတဲအပိတ်အစုအဟန့်အတားစီးတွေကြုံတွေ့ပေါ်ပေါက်တဲ့တဲရောနမိကပြဖြစ်ပါတယ်။ ကျမ်းမာရေးဆိုရင်လည်းကယူဆိုင်တင်ပါတယ်အနာဟောင်းယောဂဟောင်းတွေပြန်ပေါ်တဲ့အဲသို့မဟုတ်ရုတ်တရက်ကျမ်းမာရေးညံ့တာမတော်တဆထိခိုက်ဒဏ်ရာရတာဟဲ့လားကျမ်းမာရေးအတွက်နဲ့ဟဲ့လားဆေးဘူးအဖြစ်နဲ့ပတ်စံနေကုန်ကြတာအကုန်ကြများတာမျိုးတွေကြုံရတာပါတယ်ငွေကြီးတဲ့ပတ်တဲ့ငွေကြီးအကျက်တွေတွေရောက်တတ်တယ်ပေါ့လုပ်ငန်းသစ်စတင်မှုတို့လုပ်ငန်းထပ်တိုးချဲ့မှုတို့ဒါမျိုးတွေဆိုမလုတ်တင်သေးဘူးခိတအသီးခံမအောင်လို့ပြရတဲတော့နမိဖြစ်ပါတယ်အဲထို့အတူပဲယဝေခိယီ အဲ့လာ get. းနိုင်င um, um, ံညာတင်ပေ okay. um, um ါ ah. uh, ah, um, hmm. okay. uh ်တ huh. က uh, uh, uh ်မ huh. ယ uh ်အလုတ်ရှောက်မယ်အင်တာဗျူးဖြေမယ်စာမွေးဖြေမယ်စသဖြင့်ဒီလိုကိစ္စတွေမှာဆိုရင်လဲမလုပ်တင်သေးဘူးဒီဒီဘက်မှာတော့အဲ့လားလှုပ်ဖို့ရှိနေရင်တော့ဒီဘက်မှာတော့ခဏသီးခံပေးပါငြိမ်ပေးပါလို့ပြနေတဲ့တဲတော့နမိဖြစ်ပါတယ်အဲ့လားစက်တူလုပ်ငန်းတွေပေါ်ပေါက်တတာမျိုးတော့ရှိတတ်တယ်သို့တော့်လဲနားလေမှုလွဲပြီးတော့ပြက်ယွင်းသွားတတ်တယ်အခြေအိမ်တော်ကြီးကိစ္စတွေမှာဟလာအပိစို့ဟလာအခက်ခဲတွေအကြက်တဲတွေကြုံပြီးတော့ တရားတိောက်နားလည်မှုလွဲပြီးတော့မျက်နှာချင်းမဆိုင်နိုင်ပဲ ਨੇ ၊ကွဲသွားတာဝေးသွားတာမျိုးဟဲ့လားခိတ္တအဆင်မပြေလို့တိောက်နဲ့တိောက်ဟဲ့လားစုံလို့ပေါင်းဖက်လို့မရတာမျိုးမျက်နှာချင်းဆိုင်လို့မရတာမျိုးလေဖြစ်တတ်တဲ့တဲတော့နမိဖြစ်ပါတယ်။အဲ့တော့ချုပ်လိုက်ရင်တော့အခြေအိမ်တော်ကြီးတွေမှာဆိုရင်လည်းအခက်ခဲတွေဟဲ့လားနားလည်မှုလွဲတာတွေပြဿနာလေးတွေပေါ်ပေါက်တတ်တယ်ဖြစ်တတ်တယ်၊ဂယူးဆိုင်ပါသတိထားပါလို့ဒါပြောနေတဲ့တဲတော့နမိဖြစ်ပါတယ်။အထို့သူပဲကျွန်တော်တို့ ဒီနေရာမှာအလုတ်ကိုင်းနဲ့ပတ်သက်ရဲ့အလုတ်ကိုင်းတွေမှာဟာလာအခက်ခဲမျိုးမျိုးတွေအကြက်တဲမျိုးမျိုးအဟန်ဒါအပိတ်ဆိုတွေပေါ်လာမျိုးဒီကိစ္စအဆင်ပြေပြန်တော့ဟိုကိစ္စအဆင်မပြေတာမျိုးเนาะအဲ့တော့ဒီဟာအဆင်မပြေလို့ဟိုဟာလေးလှုပ်တော့ဟိုကိစ္စကလည်းအဆင်မပြေဟာအဲ့တော့ဒါအောင်အဆင်မပြေလို့နောက်တမျိုးလှည့်လှုပ်တယ်အဲ့နောက်တမျိုးမှာလည်းအကြက်တဲပေါ်ပြီးအဆင်မပြေသာသဖြင့်ဒါမျိုးဘီးကြက်နန်ကြက်ဟာမျိုးဖြစ်တတ်ပါတယ်ခေါင်းကြိုက်တာတွားနာတာတပုံးနာတာဟာလာအကြောအချင်းညောင်းညာကြိုက်ခဲတာ နော်အနှဲငယ်ပေါ့ပင်မနာမျိုးတွေဂျုံအပ်တတ်ပါတယ်အဲ့တော့အကျိုးအမြတ်내တယ်သို့တော်ညာလဲလူရအခြေအနေကိုပင်မရတယ်ဆိုတော့ကိစ္စမျိုးတွေလဲပေါ်ပေါက်တတ်ပါတယ်အဲ့တော့စရင်ချုံလိုက်မယ်ဆိုရင်တော့သဏ္ဏာသမီးမြတ်ဒီဘက်ထားမှာကန့်ညံ့နေတဲ့အခြေအနေပေါ့ကန့်နည်းနည်းလေးညံ့နေသေးတယ်နော်ကန့်ခွင့်လန်းနေသေးတယ်ဆိုတာမျိုးဖြစ်တဲ့ဟာမျိုးဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်ထားမှာဆိုရင်တော့ကျွန်တော်တို့အာကိုဟာလက်ရှိကိုယ့်ရအခြေအနေအသီးသီးတို့သာဟာလား မပြည့်ရွင်အောင်မပြည့်စည်းအောင်ထိန်းသိမ်းထားပြီးခྱི་ဥဆိုင်ပြီးတတိထားပြီးတော့နေဖို့လံ့ညွန့်နေတဲ့တဲတော့နမိတ်ဖြစ်ပါလားအဲ့တော့မြည်သိုးပင်ဆိုစီကျွန်တော်ယရေယာအနေနဲ့ပေါ့အခက်ခဲတွေအကျက်တဲတွေဟာလာဆင်းရဲဒုက္ခတွေရတွေလွံ့မြောက်အောင်ဆိုလို့ရှိရင်တော့အင်း गा တော့မှာရေတက်စိလှူတာမျိုးเนาะအမွှေးိုင်ဖျောင်းိုင်ထွမ်းတာမျိုးကိုလှုပ်ဖို့တင့်ပါတယ်ဒီလိုလှုပ်ချင်းဖြစ်ဟာလာအခက်ခဲဒုက္ခတွေကနေတတ်တာမျိုးယော့နှဲသွားတာမျိုးတွေတော့ဖြစ်လာပါလိမ့်မယ်အဲ့တော့အချိန်ချင်းချင်းသွားလှုပ်ပါ အချိုးပေးတဲ့ကဏန်းအင်းတွေကတော့လေးကဏန်းစီကောင်းချိုးပေးတဲ့အချိုးပြုတ်မဲ့လက်ရွှင်ကဏန်းဖြစ်ပါတယ်အထို့အတူပဲကျွန်တော်တို့အချိုးပေးတဲ့ကောင်းချိုးပြုတ်မဲ့အရောင်ကတော့ကျွန်တော်တို့ရွှေရောင်တို့အဝါရောင်တို့နော်ဒီအရောင်တွေကကောင်းချိုးပြုတ်မဲ့ကောင်းချိုးပေးမဲ့အရောင်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စနေသားသမီးတွေအတွက်လန်းညွန့်နေတာပါအဲ့တော့မိတို့ပင်ဆိုစီဘယ်လိုပဲဖြစ်ပါစေခொညာသားသမီးတွေအားလုံးဟဲ့လားကံကောင်းနိုင်ကြပါစေဘဝမှာလင်းမြန်စွာနဲ့ပဲ ဒါລະကြီးဝတူတက်ချင်းကောင်းတာတွေကိုကောင်းတဲ့ထပ်ပူလုံဆောင်နိုင်ခြင်းနေနဲ့ပြည့်စုံနိုင်ပါစီနှလုံးစိတ်ဝမ်းလည်းအေးချမ်းနိုင်ကြပါစေလို့ဆုတောင်းပေးဒီနေရာနေပဲကျွန်တော်တို့နှုတ်ဆက်ခဲ့ပါတယ်